မြန်မာစကားကောင်းတွေနဲ့တခြားဆိုင်ဝင်စားစရာအစီအစဉ်တွေကိုအခမဲ့ပြသပေးမှာမို့အောင်သီရီအန်တာတိန်းမန့် channel ကို subscribe ပါရမအောင်ဘုဒ္ဓဆုမေရအောင်နေတာဟုတ်ကဲ့ဆရာဒီခုချူဒီဘုံဝေးခဲ့ရတာဒီမှာစားနေတော်တော်ကြာသွားပြီတကယ်တမ်းရေးပြတာတော့ဒုမေတဲ့လေးနဲ့လောက်ကမှာဆက်တွဲဟုတ်နေရတော့ဆရာကြီးထုတ်ဝေစုရှာနေရတာနည်းနည်းလောက်ကြာသွားပြီဘုဒ္ဓကအစမဲမှာလေတော်တော်လေးကိုစိတ်မစားဘူးတော့ဘယ်လိုထုတ်လို့ရတော့ကောင်းတယ်ဆရာပြည့်တဲ့တိုင်းအနည်းဆုံးဘုံချင်းမှုသူဆဲဦးလောက်ကြီးဒီမှာထုတ်ဝေစ
ただ、女郎中心のお金なんて、大きな人とかあるじゃん。あれ、ビリス山子中心の逆にやれるやつ。すごいと、五千円違いないで。ตัวนี้ซาอู่อ่างเนี่ยเจอจม้าอตอเสร็จหลุดชาตัวล่ะลูกเนี่ยรอบะหลุดไปเปล่ามันไม่เสียเลยจม้ากูเป็นสัญญูยี้จังอ่ะตาเนี่ยรู้ชื่อซาอู่จม้ากูเป็นสัญญูยี้เปียสิต้องสู่ล่ะเสียมากเสียกูเสียแล้วอยู่ไปบ่รู้ยี้ดาเนี่ยสัญญูอ่ะโหลูกเนี่ยอย่าโหเรียกจะไม่ถูกไม่เสร็จหมดแล้วสิไปจนเราเนี่ยอกาวทุกเพียงแล้วตัวไปหลุดตัวจ๋าแล้วเสียโอเคเสียจม้าอตัดไหนอยู่จังอ่ะโอเค ဒီရေးရအောင်မစိုးဘူးရကျွန်တော်တို့တော့ကြည့်ရင်ကောင်းမယ်ဟုတ်ကဲ့ဆရာဘလို့လဲဆရာမတော့ကြရတယ်ဒီမောင်းနိုင်ရင် ငါတို့အလုပ်လုပ်ဖို့အတွက်နေပါရှာအောင်ကအင်ရှင်ဖြစ်ဖြစ်ချမ်းသာဖြစ်ဖြစ်ဟုတ်ကဲ့ဆရာရွေးအင်ရှင်တို့ အေးမှာကျွန်တော်ရွှေ့ရှင်ကြချင်တယ်။အဲအရှင်နဲ့တွေ့ချင်တယ်ပေါ့။အဲဆိုခင်ဗျားတို့ပြန်တော့။ဗျာ။အရှင်ကဒီမှာနေတာမဟုတ်ဘူး။ခင်ဗျားတို့တွေ့ဖို့မလွယ်ဘူး။ပြန်တော့။ဒါနဲ့ဦးလေးရ။ကျုပ်ကချင်ကိုစောင့်နေချင်စောင့်ပါလေ။
အင်ရှင်နီယာပြန်မနေရကလောမှာခင်များတို့ရုပ်ရှင်ရိုက်ဖို့ဆိုရင်သူကခွင့်ပြုမှာမဟုတ်သူနဲ့တွေ့ဖို့ဆိုရင်အချိန်ကုန်တယ်ပြန်တော့ကဲဦးလေးဦးလေးဦးလေးခဏလေးနေပါဦးဦးလေးဟာဟိုချင်းနိုင်လို့ရှိရင်ကျွန်တော်တို့ကူညီပေးပါဘာဖြစ်လို့ဆိုကျွန်တော်တို့ဖန်တီးထားတဲ့ဇာတ်ကဒီအိမ်နဲ့အရန်လိုက်လို့ပါဦးလေးနော်ခင်များတို့တော်တော်ခက်တယ်ကျောက်ခနာတော့ဗမာလိုပြောနေတာစိတ်ရှိပါနဲ့ဦးလေးကျွန်တော်ကလည်းတကယ်ခက်ခဲဖြစ်နေလို့ပါဦးလေးကြည့်ရတာနုပညာချင်းပဲပုံပါချစ်ဆိုကျောအမေကဇမင်းသမီးဗျကျောငယ်ငယ်ကလေးကအမေနဲ့လိုက်ပြီးတော့ဇလောကမှာကျင်လေလာခဲ့တာတပင်နဲ့ကျွန်တော်တို့ရုပ်ရှင်ရင်းဆိုတာလေမောင်နှမတွေပါဦးလေးဟာအခုဦးလေးကိုကျွန်တော်တို့ပြန်တွေ့ရတာတကယ်ဆွေမျိုးသားချင်းနဲ့တွေ့ရတယ်လို့ပါကူညီပေးပါနော်ဦးလေးနော်ဦးလေးတို့ဝန်တော့ဝန်ဝန်ဖြစ်ဘူးဆိုရင်တော့ကျွန်တော်တို့ကူညီပေးသင့်ပါတယ်ခင်ဗျားတို့တခြားချန်နေမှာသွားပြီးအကူအညီတောင်းလို့မရဘူးလားမရဘူးတော့မဟုတ်ဘူးပေါ့ရှင်ကျမတို့ဇလန်းနဲ့ဒီအိမ်ထဲကအန်ကိုက်ဖြစ်နေလို့ပါကန်တရားရဲ့အလှည့်အပြောင်းပြီးပဲကိုကောင်းပြီလေခင်ဗျားတို့ကြောက်ကူညီမယ်ဗျာတခုတော့ခင်ဗျားတို့ကြောက်ပြောထားမယ်ဗျာဟောဒီချန်ထဲမှာခင်ဗျားတို့ရုပ်ရှင်ရိုက်လို့ရှိရင်ချန်ထဲနဲ့အောက်ထပ်ကိုကြိုက်တယ်လို့တုံးလို့ရတယ်အပေါ်ဓာတ်ကိုတရောက်မှတက်ခွင့်မပေးဘူးစိတ်ချပါဘူးလေဦးလေးပြောတဲ့အချိန်ကျွန်တော်လိုက်နာပါမယ်ကျုပ်ဘက်ကခမားတို့ကိုကြိုပြီးသတိပေးထားတယ်နော်ခမားတို့ဘက်ကစပြီးစီကံဖောက်ရင်တော့ကျုပ်ကိုအဆိုးမဆိုးနဲ့စိတ်ချပါဘူးလေဟာဦးလေးစိတ်အနှောက်အယှက်မဖြစ်စေရပါဘူးလို့ကျွန်တော်ဂတိပေးပါတယ်အားလုံးအတွက်လည်းကျွန်တော်တာဝန်ယူပါတယ်ကောင်းပြီအဲ့ဒါဆိုခမားတို့ကိုကျုပ်ခွင့်ပြုတယ်ရှေးစွတင်ပါတယ်ဦးလေးဒါဆိုကျွန်မတို့ channel ခဏဝင်ကြည့်လို့ရမလားမသိခဏဆောက်ကျုပ်ချန်တကားဖွင့်ပြီOkay.
ကျမကခုနေ့တစ်ခုလောက်တောင်းနေလို့ပါပြောခဏဒီစက်သားလေးရဲ့ရဲ့အချိန်မှာကျမဒီမှာနေရမှာပြီဖာဖြစ်လို့လဲဆရာမခေါ်တော့မနေရတာဆရာမပြောလားဟုတ်ပါဘူးကျမဇာလန်လေးပို့ပြီးတက်ဝင်ကျင်လို့လေဟုတ်ပါဘူးကျမဇာလန်လေးပို့ပြီးတက်ဝင်ကျင်လို့လေရပါပြီရဟဲ့နားလေးဝေးဒီနေ့ကနားလေးဝေးမွေးနေမလားအဘော်လာတဲ့တပွဲလာတော့လုံလိုက်တော့ကျစားလို့ရေမွေးနေတာကျစားမင်းနေလိုက်တာဒါဒီနေ့နားရမွေးနေပဲ ဒီအောင်လေရောက်တော့မတရားဖြစ်အောင်ညကြရင်မိဘဝယ်လို့ကမ်းနေဟုတ်ဟုတ်လိုက်တော့ဟုတ်ပါဘူးဟုတ်ပါဘူးတော်မယ်လေဟိုတယ်မန်နေဂျာတူဘုံဝယ်လို့ခွင့်မပြုဘူးမလေးကြီးကျယ်ဆိုင်ဟိုတယ်တစ်ခုလုံးမင်းရှုပ်လိုက်ဟွန်းအဲ့ဒါလေဒီအိမ်မှာပဲလုပ်လိုက်ဘောပို့အောင်မိုက်သေးပါဟုတ်လေစီစီလေးရအောင်ဟုတ်ပါလေမလေးခံပြုတယ်ဆိုတော့လုပ်လိုက်တော့အားအဲ့တော့ဘာမှမဟုတ်ဘူးဥပမာလ
Bye.
Nên bà bảo lại đi. Hậu đề bà mà. Thôi cô bố ảo lại thay đoạn mà. Tập bố mà trừ bố. Ngàn lâu ngọt bố mà trừ bố. Thôi rồi. Nên ổ, nhà giáo sát tuổi kia. Thôi à, mà mà gì à. Thôi tụ nữ dạy chú nhà bảo bố. Mà gì à, nữ dạy tình nữ dạy. Ồ. Nên ổ ngọt sơ trọt à ổ. Mà mà à, mì bà ấy bố mà trừ lại chá đi à. Cô chết tình là lạc thật khẻ đi à bê. Thôi chá mà là bị châu chèm đi nè. Ngọt bố mà sẽ nhầm bê nè. Dari ngan lawa mja jemu. Ni aku lawa ma. To mya zo sat doi phyan. Thwa thwa. Ni ng atana pyo de no. Nga pyo cha de ja de ya ma. Che sat do ma. Wa do mo ne ja da. Ma ti ya u. Ma lawa ma ti ya u. Thwa a ngae so bi tamai a nai jin da. Ma lawa ma ti ya u. Ka. Ờ, xe mà, tụi mình lùa đã xin được chưa bạn đó? Ờ, mà tụi mình lùa đã xin được chưa bạn đó? Lâu rồi mà, nãy đi bìa xe ai đi. Congratulations. Thank you very much. Bây bây không biết ai điên là đàn mắm hậu lùm mút sẽ sang nhà ngài này thì huy bỏ sẽ sang nhà ha ngài thì miền nào nấy làm như nào lại đi à nấy nấy ông hậu ta lo chi ông như nào lại nè ông mày lê gạo nhiên này sang bây giờ tiêu này đi à bà đi tu tu này làm cái biểu sáng à quân nhân lại đây có biết đâu ta chơi chơi mà ta na miền nào tiền đi à à ta na quân nhân ta na bà đi tu biểu sáng chỉ có cô này đuổi mày kẹ bà cô ấy khả năng này ra máu kẹ tâm lý điều bảo. Tớ nói tôi nói chuyện, tớ thấy sao mình đi đấy. Xin anh nhìn này à rồi, tớ nói tôi bị khó biết tiền nào vợ. Cô già tớ nói tớ chạy lòng nghe này chả, nó không mai. Ông mày lên mà mai phụ lừa mà điều bảo này tớ nói, mẹ nó này mẹ nó mi à hari à tâm lý tớ nói cô, tôi luôn nhà mày lừa chết đã. Hari à tâm lý cô má mi cả sao tuyệt luôn à đó bà, à cô à đó cô tâm lý hiện lên chết toa đi. Ô tao mày tao nói, chân sinh là mấy tên lính, yêu tao sẽ bắt đầu mày đi. Ni mày gọi nhà nhà, nhà nhà em mày nắp sụp lòng mô lô lô. Khi nào sinh lại đang quá sắp lại. À, sinh lòng sao mà này, đi con tinh như này con. Mày đi, tao mày ấy, mày mày còn sao mà được. Mà mày nó, lúa đi nè, là lắm đi nè. Ông mày đi hai nhà tao mày sinh lòng đi chờ ra. Mà mày bà này, mày đi bảo như mày này rồi nó. Sẽ phụ bị bảo. Sẽ đi nó, anh ra không phải mày, hai mà. Anh ra đâu mà không phải mày. เดี๋ยวมาดิลูกมาบอกเดี๋ยวตาเอาซะ
You had ten here, ten here, money. Any mother to me, Saraba. Papi wrote to me, Mackenzie, kindly. A pot at the door, Ali. A pot, Emma. But do she need Lulie? A pot of wood, you need to come to be girl. Pajang. Uba Luma, Lua, she need Lula. ดิฉันก็จะไปเอาเวลาเลยอ่ะอ่ะดีแล้วตัวดีมากองลงมั้ยตะแกดิ๊กๆเจตะทีมาลาซ่าอ่ะกูดลอชูเดนทําซ่าอะไรตะอิสันไม่เปียกว่ะเชียร์หมอกูจนเอาหนีกูเนี่ยเปิ้นมาให้ตั๋วซ่าโอเคเปียเมนูแห่มามาป่าเลยมาซ้าเปียอ่ะล่ะสู้มะเนี่ยอู้บ้าหลูทําซ่าบ่ญาติมารู้ขอตั๋วล่ะหอดเด้ดูว่าซ่าอีสรก็ถ่าล่ะนี่ตัวจะโกรีเพี้ยนนี่มาสู้ฮอดๆๆเนาะ ผมว่าหลูจี้อ่ะตะเมียวอีเว้ยตะบ่อတော့ก้าวมาเลยดาแม้ซะสั่นยาတော့ลงมาไม่เปียเปียวกูจี้อ่ะมีทาสุเลยชื่อบ่มาป้อดูอยู่อีลาไม่ได้กูเนี่ยเปียกูอ่ะหลูเอาใส่มาดาหลูล่ะหลูบ่าเนี่ยเปียตอจะเมนดากูอ่ะไลน์เปียงมาสุพี่แล้วจนเราโลกอะไรมาโหเรจ่อเพิ่นนี่ว่ะเปียอ๋อบ่ป้อกูตุ๊ดจ่าเลยบ่ป้อเปียกูตุ๊ดจ่าน้าดาวะ นี่นัวเลยดีตามมาว่ะดิมาดาแล้วเราจ้าลงมาปีเลยขนาดนี้เบ้เบ้อ่าตามแล้วเกดว่ะกูตุ๊ดอ่ะจะต้อนมานะกูตุ๊ดเจอเลยเค้าไม่ต้อนได้ยอมมีนะอ๋อโหดเด้ประมาณวันนั้นเนี่ยมาเปลี่ยนดาแม้ฟาซ่าอีอ่ะโฟนเสร็จไปตะกว่างๆเลิกเลยน้องนี่เนาะแล้วดีโอเปลี่ยนแล้วอ๋อเปลี่ยนมาบ่จนลิงไห้ไปจ้ะโอ้จนเราไม่ใช่หรอกเลยจนหนีอยู่เนี่ยบ่จิชูซ้อมจอกว่าเสียอีเสียกว่าไม่เนี่ยมาเปลี่ยนจ้ะเอ
တော့ဟုတ်ကဲ့ဟုတ်ကဲ့ဒါဆိုရင်တော့သိရနော်လင်းနဲ့သွားပြီးလင်းနဲ့ပြန်မှာကယ်ရီကတော့ပေးရမယ်ပြန်ရလို့ရှင်မဟုတ်ပါဘူးအကြီးပဲဒီကြိုင်တော့ promise နော်ဟာဟုတ်ပါပြီဒီမှာဒါလို့ချက်ရမယ်ဆိုဟုတ်ကဲ့ပါဆရာကြီးဒီစိုက်တတ်တာဒီရပါမအောင်လေအာကောဒါပဲကြီးရတာဟုတ်ကျန်ပါမိပါပြောဒီကောင်ဆက်လိုက်ရအောင်ဒီကောင်ဆက်ရမယ်ဆိုတော့မင်းမင်းနေနဲ့အခုဒီချမ်းပါဆရာဒီခံပြောင်းနေမိဆက်ပါသူကသူ့နာမည်ကကောင်းစီတူတယ်သူလည်းပြင်းမှုရမယ်လေမနေ့ပြန်ကကျွန်တော်ရိုက်မှတ်တွေ့ချက်ချန်တွေ့လေသူလည်းကူညီပြီးဆက်နေကောင်းတော့ပေါ့ကွာနေခံတယောက်ရှိတော့ကူလို့တက်ပူကောင်းတော့ပေါ့ဟုတ်ကဲ့ကူညီတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ကျွန်တော်ကရုပ်ရှင်ကိုအရန်ဝါသနာပါလို့လို့ပါဆရာရယ်ဆရာလိုအထက်ရှိကျွန်တော်ကိုပြောပါကျွန်တော်ကူညီပါမယ်နော်အေးအော်ရန်ဝါသနာပါလို့ဆိုလို့ရှင်လည်းကိုတို့ကူညီနေဒီရိုက်ကွန်းမှာနေပါလိလာပေါ့ဟုတ်တယ်မလားဟုတ်ကျွန်တော်ရုပ်ရှင်ပညာသင်ချင်လို့ဆရာစီတားခဲ့တာပါကျွန်တော်ကိုလည်းတပည့်သားသမီးအရှင်ကြီးတို့သဘောထားပြီးကူညီပေးပါနော်ဟေးပါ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 လူပညာကိုချစ်တယ်ဆိုလို့ရှင်လည်းလူပညာပြန်ချင်မှာဒါနီးရမှာတရားပဲလေဟုတ်ကဲ့ဟုတ်တယ်မလားအဲဆရာနောက်စီးတွေ့ကျွန်တော်အခန်းထဲမှာပြန်လာเออปินละเนาะเนาะเอกัสเซนโอปินละเออตวยตุหลุมเเม่ดาตุรีหลุมเเม่เนาะตีกะปินซะละโอเคคุณน่ะเบยยောက်ต้อมเเม่เนาะบ่ติบ่กว่าตะยอกกะตะเมียวตะยอกกะตะเมียวอะกุดาเมซะซะเปียวเเม่เนาะดีเอ็งนี้มาดาจินเราThank you.
ဘုရားဘုရားဒီနေ့မကောင်းဘူးအားလုံးများပြည့်စုံကြပါဘုရားဘုရားကျေးဇူးတော်ဘာမှမဖြစ်ပါစေနဲ့ခဏနေပါဦးကွာမင်းသားတော့အခုချိန်ထိမလာသေးဘူးเนาะပြီးမှငါရိုက်မဲ့စင်ကိုပြောမယ်ဒီခဏနေလိုက်ပါဘောင်းနိုင်ရားဆရာကြောက်ကြမအောင်ကွာအခုဘယ်ချိန်ရှိနေပြီငါ7နာရီခွဲနေပြီမင်းမင်းသားအခုတည်းမလာသေးဘူးဖုန်းဆက်တာကွာကျွန်တော်ဆက်ထားတယ်ဆရာသူကဆက်ကိုပိတ်ထားတယ်ကွာဒုက္ခပါပဲကွာဒီမင်းသားလည်းသူ့ကိုမရှိရနဲ့အချိုးကချက်ချင်းတန်းပြောင်းတော့တာပဲဒီကောင်ဒီဒီလိုလုပ်နေလို့ကတော့မင်းသားတက်ဆိုရှင်မဲ့ကောင်နေမဟုတ်ဘူးဆရာစီးနေမှာ30လီနဲ့30ခွန်လေးမင်းသားမပါဘူးဆရာအဲ့ချိန်ရိုက်လိုက်ပါအဲ့ချိန်ကတန်ဖိုးစီးနေပြီကွာငါတိရတမင်းကခြံထားတာငါမလာရင်တော့အဲ့ဒါကြီးပဲရက်ရမှာပေါ့ကွာမတတ်နဲ့အဲ့ဆရာ34နဲ့34ကိုပြောဆိုင်ရင်းရဆရာကဲဖိုးမဆင်းစီတယ်ပြီးလားမင်းကလည်းမြင်မြန်လုပ်ဆမ်းပါကွာဒုက္ခမင်းတို့ခိုင်းလိုက်ရင်တုံနေတုံနေနဲ့34နဲ့34ရိုက်မှာပေါ့နော်ကဲဆက်ဖို့လေ34တဲ့34ငါညာမတ်တဲ့အိမ်မက်နဲ့ခုမြမပြောင်းနေရနဲ့ပတ်သက်မှုညာရှိနေမလားဟာမဖြစ်နိုင်ပါဘူးဒါတိုက်ဆိုင်မှုပဲဖြစ်မယ်ဝီဝီวีวีอ้าดุขะมาเว้ยดิกลิ้งมาเลยไม่เยอะจนหรอกอ่ะเล็กแค่นี้สุลิวีวีโดเมีย6รอบมาบวยปาตะละเอาเมียเลยเบ้กูเปี่ยวกว่ามันไม่ดีเฮ้งานาวเนาะด้วยลายเนี่ยเดี๋ยวจ้าล่ะชิ้นๆอย่าๆมันนาวเนาะนี่นาวเลยอ่ะไอ้ตับเลยฮะวีวีมาปาดิเนี่ยละวีวีอ่ะไม่รู้อ่ะวีไม่รู้กลางเลยวีวีอ่ะเฮ้นี่อ่ะตับมันเนาะไอ้ตับอย่าเนาะไม่รู้เนี่ยวีวีสิกูมาเฮ้โอ้ละเจ้าอ๋อเนี่ยเอ้าหมูละเจ้าอ๋อดอกชิ้นเอ้าหมูฮะเนี่ยไม่รู้เลยอ่ะไม่รู้เนี่ยเนี่ยเข้าไปได้ครับวีวีเนี่ยเดี๋ยวเอาเนี่ยมันจะมาตายนะนี่เดี๋ยวนี่นานเนี่ยเฉยอกมะล่ะเอ๊ะเปียวซะอมมะลีง่าเพียงตะแกมัดลุลั่นเลยอ่ะเอ้วิวิเอซ้าเนี่ยอคันมามาไล่ได้อภิดิตะบงนี้สิเดง่าก้องนี่กูไม่ซ้าซ้ำมาเนอุ้งหนอกนี่ไม่ซ้าซ้ำมาเนนี่มาง่าอคันเสร็จดีก็เมคอัพดีก็อุเวซ่าเนี่ยมาละก้องนี่กูฉ่อล้นลุตะกระเรยะๆไม่รู้เลยเดี๋ยวไปตะก้องล่ะมะลีง่าเพียงตะแกมัดล่ะเอ้ก้องไม่ตายเอ้วิวิดีปงซานใต้สุดทีนี้ตะสุเปี้ยไม่ลุฟุเนาะเฮ้ๆหอดนะอ๋อดูเนี่ยไอ้ตีนเล็กจริงๆเหรอโหဟုတ်တယ်ဟိုဒီစင်းအတွက်မို့ကိုဆီယမရွှေပေါက်ကအသေးချောင်းပြောထားတာဇက်ရတံမို့တတ်တဲ့ပိုင်းဆိုတော့ဒေဗစ်တက်ကြအောင်လုပ်ပါအမလီဟာရီကဝီဝီစူးစားတာကိုရာရာကတီးပြီးသားဒါပေမဲ့ခုနကညာငါတကယ်မှတ်လို့လက်လိုက်ဆက်တော့မပြောနဲ့ရင်းနေပါနေတော့တော့တယ်ရာဟင်စိတ်ဆိုးနေနော်ဆိုးတယ်ဆိုးတယ်ဒီမှာရာရာကရင်ခုန်နေတာရင်တုန်နေတာမဟုတ်ဟင်ကဲဒီလိုမိတ်ကလေးအောင်မလားအဲ့ကဲမြန်လေးမြန်လေးမထိုင်တာဟဲ့ဝီဝီသားခွာနေပြီရာရာလုံးကဲညလုံးအမလီတူးမင်းတဲ့ဆက်ပါညာဆက်ไอ้แม่ไอ้แม่ไอ้แม่สุดาชิโกคัตตาเบ้เพลเลยซะมางาเนี่ยน่ะดิเลยอมลีให้มาดิมะนี่อ่ะทักทักอยากได้มั้ยเนาะยาอมลีมาพี่บาเลยฮะดิอ่ะมาทาบิตาโอเคครับคุณไอ้คุณนี่พวกเราชอบไปกันไอ้พวกคือจะลองเข้าพวกนี้มาแล้วดูลงมันผิดพอละเช่นนี่หมอสะไปได้ครับคุณนายตัว
tu ai phone mesti ulah. Kau ni yang mana jangan mesti mai. Siapa? Tu dia ni ah. Ada mew eh. Tapi macam dah lusuh eh. Tu tu pun dah kaya ni mana tu eh. Siapa? Aku cuma berusaha lupa. Jono le baru lu luar mana mesti lupa siapa eh. Mena apa barang sini le? Kau ini mana? Sini lepas mana? Mena apa barang sini sih? Ayah yang mesti mana pilih? Ada sini le sini lepas mana jadi tau? Kau mau naik? Aku pun pelai gua sedih jadi mana? ก็เราล่าช่างเนี่ยเราตีจ้าดิอุบารุล่ะถามมาไม่เข้าทิ้งชิมาอุบารุล่ะช้าไปหนึ่งนาทีไปเยอะเจนเนี่ยเอาล่าช่างอะไรฮะพี่อาพี่อาพามาไม่ใช่ภาษีเนี่ยฮะผู้ต้องขังคนเดียวมั้งล่ะฮัลโหลผู้บริโภคตัวใหญ่ยี่เลี้ยวเราว่าเปลี่ยนไม่เอาล่ะเอาจ้า จนเราอยากเอาไปเลยน้องนี่แบบอภิเลิกเลยสั่งไอ้บางโอ้นั่นแยกกว่าเลยนะอยากเอาไปเอาไปเนี่ยอีกแบบกูที่เอาไปแก่แล้วนะฮะยี่เรื่องนี้จะกูพี่เลยไม่รับมันตีกูเปล่าอ๋อตีแล้วใช่ปุ๋ยนี่บ้านนะกูเนี่ยมูต้าจะเอาอะไรตีไอ้ได้ไหมลิตัวสั้นเอาแต่เมนต้าใช้กูเป็นเจ้าเลยน้องแบบไม่เท่าโอ้กูสิ่งนี้เลยจะแบบบ้าลูกอะไรจนเอาจังไปบอกเปล่าโอ้ที่กี่สั่นแล้วเราจะไปรู้ที่รู้มาเพียบกูเปล่า Thank you.
你们心里对吗？哦，爷爷是俺烂的，你也叫我来家的，我心没在心里不？你妈逼的，对我打工不回来，发脾气没人家的，发脾气没得，家里的，现在好几年，天一年，我回去里，比到过学校挨哪怕陪路多些些了，哎，我到啥时候去多的时候，他话？啊，对，那时候对啊了哈，先搞不要了，马上来嘛了。嗯，我听到，你妈屋没见那里。 第二要干嘛？佳怡，上一年没表完呢。你这种人，我不要俺爸妈见到我的频道，啊，俺就挂了。 你表妹啊，你表妹表姐呢？你表妹，我到这里都有他们好些了，没得呢。我到这里都有他们好些了。你不要表妹，把皮留着哈。现在几点啊？ 明天要，这样的咯，姑妈说不会的，今朝够背吧？对呀，我问到吧？OK，收到了。OK，我再收到吧。给，明天明，哪里给？下面。下面来，下面来。OK，OK，走了。走路要慢，走路要慢。你看那晚的要没了？好吧。大叔。 娘，吉他听你了没嘛？好吧，把这个给我背。没过，刘某爷来把你来拿来吧哦。娘的高压脚底，吉他弹听你了，老王不下不。啊，sorry 吧，各位呀，各位不然嘛，希望就那么地了吧，老娘比较孬。对嘛，俺这都有上台是吧？哎呀，我也记着吧。哎呀，别人老王没对老么下哦。他有拿来嘛，没把我没表了嘞，就把上台的路骗你嘛。好，各位。
ขมย่าอะหลอมาเปียวเนี่ยเลยเปียจนเราตึกสอดเดียวป่ะเมนอ่ะบลาอเสร็จสิโหลงาเนี่ยตั้นหีไปแล้วลาเปียวเนี่ยงาเมนตากว่าเมนโหลเผ็ดช่องเส้นบ่ฮู้กูเว้ยขมย่าสกาเปียวตอเย็นเลยพี่เนาะเย็ดตอบ่เพ็ดเลยหลุดได้มาเสร็จสิเดเมนน้าสู่แล้วลาไม่แท้เนี่ยเผ็ดไปเลยป่ะเมนบ่ต้อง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 บ่ต
ောက်ဆရာမင်းတို့ကလေကွာလူဝေးလေးပါနေပါနားလဲဦးလေအများနဲ့နေနေတာဟုတ်ကဲ့ဆရာကျွန်တော်ဆင်ញင်ပါမယ်ဆရာကျွန်တော်ဒီဟိုတယ်မှာမနေချင်တော့ဘူးဗျာကျွန်တော်တခြားဟိုတယ်ပြောင်းပေးဗျာအဲ့ဒါတော့မဖြစ်နိုင်ဘူးမင်းသားရဲ့ကျိုးသေးသလောက်ကတော့ဟိုတယ်ကြီးအားလုံးအကုန်ပြည့်နေပြီတကယ်လို့ဒီခန်းမှာမနေချင်ဘူးဆိုလဲ reception ကိုပြောပြီးတခြားခန်းပြောင်းပေးမယ်နော်မင်းသားကျွန်တော်ဒီဟိုတယ်မှာဆက်မနေချင်တော့ဘူးကြာရင်ပြဿနာတက်ကုန်လိမ့်မယ်ကြာပါလေဗျာဥပလူကိုခွင့်တောင်းပြီးတော့မောမခရည်မျိုးပဲပြောင်းနေတော့မယ်ဖျော်မင်းကြက်ကြက်တည်းတည ဆွေမျိုးရေးချရည်ပါနောက်ဆုံးကျွန်တော်အဘာမကြိုက်တော့မလုပ်တော့ပါဘူးကျွန်တော်ခွင့်လို့ပေးပါတော့ပါဒီတကားတော့ငါခွင့်လို့ကျေးဇူးတင်လိုက်တော့ပါရဲ့နောက်တစ်ခါဆိုရင်တော့ငါသက်ပြစ်မှာတော့ဟုတ်ကဲ့ပါပါတော့Yeah!
ကိုပဲโปรดิวเซอร์นี่ลงเหรอหมูเสียเบเมน่ามาดีกว่าผมเนี่ยจ้ะอะเปรียบเลยสุดแล้วมินาเนมาตรงอ่ะเลยดีกว่าอย่างนี้ตีได้อะคู่กูไปไล่จ้ะแล้วตีจะมีสุดแล้วดีกว่าอารมณ์อ่ะไข่ไปเปล่านี่จ้ะเสียถ้าลงว่าได้เป็นไม่ใช่ดีสักก้าโอไข่เตะรู้เปล่าดีสักก้าโอผ่านดีเนี่ยจ๊ะมาตะคู่ล้วยฉ่อสมขึ้นนี่มาบ่เสร็จไม่ใช่ว่ะเนี่ยเสียมาเลยไต่ส่ายหมู่เรียกเลยเสร็จได้ผิดละเลยสุดแล้วลูกเรียกเลยไม่รู้เปล่านี่จ้ะฉันดีกว่าไม่ปี้ๆอย่างย้ายมาเลยส่งแฟทาว่ะကားလည်းတော့ကျုံနေပြီဆိုတော့ကလူကြီးသားဒီကားကိုမပြပြအောင်ဆက်ရဖို့ဆန္ဒရှိပါတယ်။ဒါပေမဲ့မင်းသားရဖို့တော့ခက်နေစရာ။ဒုတိယတစားမင်းသားလည်းဆိုရင်အဆင်မပြေနိုင်ဘူးလား။ဖြစ်နေမယ်ဆရာမ။ဘီယိုဈေးကွက်မှာမင်းသားနဲ့မန်းအရေးကြီးတယ်။မင်းသားတဲ့နဲ့ဆိုရင်ဒီကားကဘလို့မှဖြတ်လို့ရအောင်လို့။ပြီးတော့ဒီကားကဂျန်နေထဲမှာပြတ်နေတာဆိုတော့စကန်မင်းသားနဲ့ဆိုရင်ဘလို့မှအဆင်ပြေအောင်လို့ဆရာမ။မောင်းနိုင်။ရဆရာ။ငါတို့မင်းသားသက်တင်ရော။ဟာကောင်းနေဆရာ။စကန်မင်းသားနဲ့ဆိုင်ရင်မင်းသားတက်တင်တာကိုကောင်းနေဆရာ။ဆရာမဘလို့သဘောရလဲဆရာတော့ကောင်းဘူးလို့စီစဉ်မှာကျွန်တော်တကကောင်းဆရာမရှိဘူးမင်းသမီးရောဘလို့သဘောရလဲအခုလောက်ခက်ခဲကြရဲမှာသမီးလက်မခံလို့မရတာဆရာရဲ့တိတ်မှနားလည်မှုပြီးွားရှိပါတယ်ကဲမောင်နိုင်မင်းသားစီဆရာဘုံမလှုပ်ရှားတော့ကွာဟုတ်ကဲ့ဆရာဆရာကျွန်တော်ရှိရလေဆရာရဲ့ဆရာတို့မင်းသားတက်တယ်မယ်ဆိုလို့ရှိရလေကျွန်တော်အိတ်ခွေလေးပြီးပါလားဆရာရဲ့မင်းတက်ဆောင်ပြန်ရအောင်တကယ် crazy ဖြစ်တော့ဆရာဘလို့မေးလိုက်တာလဲကျွန်တော်ကလေငယ်ငယ်လေးကတက်ဆောင်ဖြစ်ချင်ခဲ့တာပါဆရာဒီလိုခွေးလေးကိုရောက်ဖို့အတွက်စောင့်နေရတာကြောက်ရည်ဆရာဖြစ်နိုင်မယ်ဆိုလို့ရှိရင်ကျွန်တော်ဒီကောင်မှာမင်းသားဖြစ်တက်ဆောင်ပြန်ပါတယ်ဆရာဟောနိုင်ဘလို့လဲသူ့နေထားရတာမဆိုးပါဘူးဆရာဘလို့ဆိုလက်ခံဖို့တော့လိုတယ်ခဲရဆိုလို့ရှိရင်မင်းသူ့ကိုဓာတ်ပုံရက်ပြီးတော့fiber နေပြီးတော့ producer ရှိရမယ်ဓာတ်ပုံတွေပို့ပေးလိုက်ပါကျွန်တော်စီစဉ်လိုက်ပါမယ်ဆရာဒါဆိုကျွန်တော်မင်းသားဖြစ်ပြီပေါ့နော်ဆရာကံကြမ္မာမျက်နှာသာပေးတယ်မင်းရယ်ကြိုးစားတယ်ဆိုရင်တော့ဖြစ်ပြီပေါ့ကွာအေးမင်းတကယ်ဖြစ်လာပြီဆိုရင်တော့မင်းငါတင်ပြီးတော့တော့တေချာနားထောင်ရတယ်ဘယ်လိုလဲဟာဟုတ်ကဲ့ပါဆရာကျွန်တော်ဆရာရဲ့စကားကိုနားထောင်ပြီးတော့အကောင်းဆုံးကြိုးစားပါမယ်ဆရာကဲမောင်နိုင်သူခေါ်တော့လိုက်တော့လာနားထောင်ရလိုက်ကဲမောင်ညာနေရမှာပေါ့။မင်းကမအောင်ဘာဖြစ်လို့ညာမှာလဲ။မ။ဒီအလိုမရောက်တဲ့ငါကြည့်လည်းမကြည့်နဲ့။နင်မတိုက်ဘူး။မောင်ကနှင်းကိုရှုံးချင်ပါလေ။ဒါပေမဲ့ကန်ဒီယားတော့မောင်မရှုံးရဲဘူး။ဘာဆိုလို့လား။မောင်ဆင်းရဲလေ။ပြီးတော့ဒီကိုတော့လည်းအခုမင်းဆိုတာကြီးတက်ထန်းတာ။ပြီးတော့တော့မဆိုးဘူး။ကောင်းမြင်နဲ့မင်းနဲ့ကဘာများပတ်သက်နေလို့လဲမောင်ရဲ့အလုပ်ရှင်နဲ့အလုပ်သမားအဲ့ဆက်ဆက်မှုပဲလေအခုမင်းကနေ့ကိုစိတ်ဝင်စားနေအောင်မောင်ကြည့်ရအဲ့လူကြီးကပတ်သက်ရှိရဆိုပြီးမင်းရဲ့တကောင်ဝေဒင်းစီးရုံနေတာမောင်စိတ်ပူတာအဲ့အခုမင်းဆိုရင်ဒီရဲ့ထူတာထဲကိုမြှောက်သွားမှာဟုတ်တော်ပြီမောင်ဆက်မပြောနဲ့တော့နေ့စိတ်ကအဲ့လောက်ကြီးအောက်တန်းမကြအောင်မောင်တခြားလူတွေပြောတယ်ဆိုတာနေ့လက်ခံနိုင်တယ်မောင်ကိုယ်တိုင်ပြောတယ်ဆိုတာတော့ဟုတ်ဘူးနဲ့နေ့မောင်အထင်မလွဲပါနဲ့မောင်ကလည်းဆုံးရှုံးသွားမှအရင်ကကြောက်လို့လို့သူ့ကိုတတိပေးတာပါတတိပေးတယ်ဆိုတာတတိမဲ့နေလို့မှတတိပေးရတာမနှင်းရလေမောင်လို့ပညာချက်ဖွဲ့ရတယောက်မဟုတ်ပဲမဲ့မင်းမစင်ညစ်လို့တရားရှိတယ်မောင်မဟုတ်တယ်နဲ့ဒီမောင်ဆုံးရှုံးသွားတာကတော့မောင်တကယ်တောင်းလို့မမကျန်တော့အားလို့မောင်စိုက်တယ်လို့ပြောလို့ရတယ်နှင်းရဲ့စစ်စာကြောင့်တော့မမစော်ကားနဲ့မအေးမနေရနေမကြိုက်လို့ရှိရင်တော့မောင်ပြောတော့ပါမောင်တော့မပါနေရနော်နှင်းဒီမောင်ကြည့်ပါဦးကွာစ
တားတွေ့တော့ဟိုဒီမိုးပေါင်းနေတယ်ဒီလေးတစ်ခုတော့ဟုတ်တယ်ခါတယ်ဒီလေးပါတော့ဆိုအမေမတဲ့အမေပြောတော့ကျကားမှာနန်းနဲ့မင်းကြီးကအင်းမကြီးလေးပေါ်သွားတယ်။မင်းသားမကအဖေပဲရှိတော့တယ်။အမေကငငယ်လေးရဆုံးသွားတယ်။မင်းသမီးပါကအမေမဆိုးမကြီးနဲ့ညီမလေးတယောက်ပဲရှိတယ်။မင်းသားကလက်လုတ်တစားဆိုတော့အချိန်ရပြောစားပေါ်သွားတယ်။ဟုတ်ကဲ့ပါဆရာ။မင်းသားရဲ့အဖေကပြန်ဆရာပေါ်သွားတယ်။တားကိုဘေးရပညာတတ်ဖြစ်စေချင်လို့အဖေမန်းခံအလုပ်ကြိုးစားပြီးကြောင်းထားပေးခဲ့တယ်။မင်းသမီးကတော့ရှစ်တန်းနဲ့ကြောင်းထွက်လိုက်ရတယ်။ဟုတ်ကဲ့ပါဆရာ။ဒီဇင်လန်းမှာအရေးကြီးတာကတော့မင်းသားရဲ့မင်းသမီးရဲ့ပြီးတော့တထေးကြီးရဲ့ပြီးတော့မင်းသမီးရဲ့ညီမလေးရဲ့ဒီလေးယောက်ကအရေးကြီးဆုံးပဲလေးဖွဲ့ဆိုင်ဇာတ်လမ်းကိုဆရာမကတည်ထားတာဆိုတော့တမီးရိုးကျဇာတ်လမ်းနေနေတော့အတူဦးပေါ့သားရဲ့ဟုတ်ကဲ့ပါဆရာမအရေးကြီးတာကဇက်ကောင်ကြီးရဲ့ဘဝအတွေ့အကြုံခန်းစားချက်ပဲအဲ့ဒီခန်းစားချက်ကိုသရုပ်ဆောင်ကြီးကဖန်တက်ဖို့လူတွေဟုတ်ကဲ့ပါဆရာအခုဆရာမဆက်ပြောမယ့်အကြောင်းအရာတွေဒါရင်မန်းနဲ့ခန်းစားပြီးနားထောင်ဖို့လိုတယ်နော်ဟုတ်ကဲ့ဆရာမနားထောင်နေပါဘာကြောင့်လဲဆိုတော့ဒီဇာတ်လမ်းရဲ့အထုတ်ထိပ်ပိုင်းကပြင်းထန်ပေါက်ကွဲတဲ့ခံစားမှုကိုဦးစားပေးထားလို့ပဲသားရဲ့ညီအမလေးရောက်စကားများတာတာမန်ကြည့်မယ်ဆိုရင်တော့အိမ်တွင်းပြဿနာတွေတခုပေါ်သားရဲ့ဒါပေမဲ့မဟုတ်ဘူးဒီပြဿနာကအမှိုက်ကဆက်ပြတ်တက်ပြီးလောင်တော့တာပဲဝမ်းနည်းမှုတွေဆုံးရှုံးမှုတွေဟာဒီညီအမလေးရောက်စကားများတာနဲ့စတော့တာပဲဘာတာတာနင်ကဘယ်လိုစကားမျိုးပြောလိုက်တာလဲဘာလဲတာတာပြောတာမဟုတ်လို့လားနေအနေထားနဲ့ငါအဲ့လိုမပြောတဲ့။ဒါလေမတ်တီဘူးကဂုံတွက်ချင်းပြိုင်လာလား။အဲ့ဆိုမတ်တီဘူးမှားသွားမှာပေါ့။တန်လာတို့ကငကားမှန်ပေမဲ့ခတ်ပေါ်ပေါ်မောက်ထောင်ပြတဲ့သူတွေမဟုတ်ဘူး။နင်းဖတာနဲ့ငကားမကလို့ဂလုံးပဲဖြစ်ဖြစ်ဒီရက်စိတ်ဝင်သွားမှာ။အခုနင်းလောက်ရမှာနင့်အမောင်းနင်းနားလေပြီးတော့ငါချင်တဲ့တဲ့တွေနင်းပြတ်တော့မှာ။ဝမ်းနေပါရဲ့မတ်တီဘူး။တန်နာဘက်ကမမှားဘူးလို့ထင်ဘသူမှဘယ်လိုမှမတောင်းမှတက်ဘူးတာမတ်တေဝီတာတာမတ်တေဝီတာတာမတ်တေဝီတာတာဟေးဟေးဘယ်လိုပြင်နေကြလဲဟမ်ဆရာသမီးကြီးနေပဲရန်ကိုပြန်တော့မယ်ဘာဖြစ်လို့လဲသမီးတို့ကဘယ်လိုမှတော်ရတယောက်မဆောင်နိုင်တော့အဲ့တော့သမီးပြန်တော့မယ်တေဝီဘာလဲဆရာဘသူဘက်ကအရင်ပြဿနာရှာရဲဆိုတော့ဆရာမသိပဲနဲ့ဒီဘုတ်အပြစ်ပြောမလို့လားတော်လားနင်တို့ထင်တာရှောက်ပြောနေနေအခုတယောက်တစ်မျိုးစီပြဿနာနေတိုင်းရှင်းနေရတယ်နင်တို့အမှုပညာကိုချက်တယ်ဆိုတယောက်နဲ့တယောက်ကြံဖြစ်ဘူးဟမ်မိသားစုစိတ်ဓာတ်နဲ့တယောက်ရဲ့အားနည်းချက်ကိုတယောက်ကနားလဲခွင့်လို့ပေးရမယ်အဲ့လိုစိတ်ဓာတ်ဒီဘယ်ရောက်ကုန်မလဲဒေဗီနားလဲတယ်ဆရာအခုဖြစ်တဲ့ပြဿနာကိုဒေဗီတယောက်ရှင်းပြမယ်ဆရာစုံးချက်ဆရာနားထောင်ပြီးတော့မှဒေဗီဘက်ကမှားတယ်လို့ဆရာချင်းဒေဗီပဲရန်ကုန်ပြန်မိမယ်တမီးမမှားဘူးဆရာဒီကိစ္စမှာသူ့ဘက်ကပြစ်ပြီးတမီးကိုပြဿနာစရှာတာနေအဲ့လိုမပြောနဲ့တန်တာငါဘက်ကရာရာနဲ့လုပ်ကိစ္စစကားပြောနေရနော်နေရောက်လာရင်ငါပြဿနာရှာတာကဲတော်ကြတော့တော်ကြတော့နောက်ဆုံးတော်ကြတော့ပြဿနာတခုကိုအဲ့လိုညင်းခုဖြေရှင်းဘတော်မှပြီးမှာမဟုတ်ဘူးနင်တို့နှစ်ယောက်စလုံးငါတယောက်ချင်းစီစကားပြောတယ်တန်တာသူ့မနေ့ကလာThank you.
တက်မယ်တော်ရှိမသတိထားအောင်လေကျွန်တော်ကောင်းစိတ်တူလေဟုတ်ဘူးဒီငါ့ကိုနှိစက်တဲ့ကြော်လာမင်းတို့ငါတက်မယ်မင်းတို့ငါတက်မယ်ဟဲ့ငါတက်မယ်ဟဲ့ဆိုင်ရဲ့သူဝင်လာတယ်နော်ရှေ့လည်းတက်မယ်ဟဲ့မိတ်ကလေးရှေ့လည်းတက်မယ်ရှေ့လည်းတက်ပါဟာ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 ငါမိန်းမရောက်လာကိုကမင်းကိုမျောကြောက်လာဟုတ်တယ်ငါကြောက်လာပဲကြောက်လာယူတယ်လီကိုဘယ်လိုပြောလိုက်တာလဲညီငါ့ကိုခဏဆက်နေနော်ညီငါ့ကိုတော့ခဏဆက်နေနော်ငါလက်ထဲမှာဒါရှိရဲ့ကျမတတ်မှာနော်တေးတေးတက်မယ်ဆိုလို့ရှိရင်ကိုသေးတာဘာပြောလို့ဒီလဲတေးကိုပြန်ချစ်တာတေးကိုရင်တရားတယ်ခုတကယ်ပြောနေရတကယ်ဟုတ်တယ်ကိုပြောတာမဟုတ်ဘူးတေးကဘာဖြစ်လို့ကိုတန်တရားဝင်နေရတာလဲတဲ့ဘာလို့ကိုပြစ်သွားတာလဲ။ကိုအရင်ကမချစ်တော့ဘူး။ကိုတဲ့အရင်နဲ့ချစ်တယ်။ဒါပေမဲ့အရင်နဲ့ကြောက်တယ်။ကိုတဲ့ဝင်နေစပါနဲ့နော်။ကိုချင်စားလို့တဲ့ကိုလက်ပြနဲ့တူတော့တဲ့တော့ဘာလို့လဲကတဲ့ကိုချောကိုယုံနော်ဘာသာလေးကြောက်အောင်လေဒီစာမဲလို့နေမမင်းကဘယ်ယုံမင်းကလက်စားနေတာမင်းကတတ်နေတော့ညောင်မင်းသားမြန်မာနဲ့ကိုဘိတ်ကိုတတ်မှုနဲ့ကြောက်လို့ရတဲ့ခေါက်ကဖမ်းလိုက်ဟုတ်ဘူးငါမင်းသားမြန်မာနဲ့ကိုဘိတ်ကိုငါတတ်ဘူးကြောက်လာတာကြောက်လာအကွက်ကလာလိုက်တာကွာဖမ်းသူ့ဘယ်ရွှေမောက်ကိုဖမ်းဟဲ့သူကြောက်လာလည်းခိုက်ခဲ့တယ်ဟာဘာလို့ကဖမ်းတာလဲအဲ့ကောင်ကဘာမှလုပ်တာမဟုတ်ဘူးအဲ့ကောင်ကတတ်တာရွှေမောက်တတ်တယ်ရွှေမောက်ကိုဖမ်းလုံခဲ့တဲ့15နှစ်လောက်ကအိမ်ပေါ်မီလုံးဦးကြောက်လာတတ်ခဲ့တဲ့တော့ဥပရေပေးတဲ့အစ်တန်ကိုဥကြောပလာခံယူရမယ်။မိလို့ဟာဘယ်မိလို့လဲ။ငါမသိဘူး။ဒါညာစိုးစကားခေါ်လာတယ်။ဟုတ်။ခံတယ်။ဘာလို့ဘာလို့ခံရလဲ။ငါဘာမှမတတ်တာ။တောင်းတယ်။မင်းလည်းကောင်းတယ်။ငါလည်းကောင်းတယ်။တလောကလုံးလုံးကောင်းတယ်။ဟုတ်တယ်ကြောပလာ။ကျော်လာကကျမရဲ့တဲ့။ဘဝကျမကိုရှမ်းနဲ့ချစ်တယ်။ကိုရှမ်းနဲ့တော့ပြူလား။ဟုတ်တယ်။ကျမရှမ်းချစ်တာရှိ။ရှမ်းနဲ့ချစ်တယ်။ချစ်တော့ချစ်လို့ရှိတယ်။ချစ်တာ
ตัวแบบตันตาเองแต่ว่าเสียแล้วอดูดูแล้วปวดรีนีลาไปแล้วอ่ะคุณหลงชอบเที่ยวที่พี่ตัวละน่าจะแกเอาเส้นมาเกาพี่มีเลยจันทร์รู้อารมณ์ว่ากองสิทธิ์ดูแต่ยูที่เอาลูกเทน่าได้ไหมจันทร์รู้ยุ่งเชียงคุยอารมณ์ดูเยอะกองสิทธิ์ดูตัวยูที่ยูส่งพี่ตัวพี่พี่น้องเนี่ยก็กองสิทธิ์ดูเนี่ยเนี่ยอ่ะสอบยาตีอ่ะก็กองสิทธิ์ดูเนี่ยเนี่ยอ่ะ
Eh, tu ada, ada orang suruh tahu apa? Dia kau foto aku, lama yang wala kau dia ni ni, dia cuma cium sampai ke aku, nara Lisa balik, nara aku tak apa pun lupa aku. Kau ti cakap lagi kalau, macam ni mama tiga ni ya, kau si dua grup ni yang ni, no? Macam ni mama aku bego, kau si tu jauh lagi mana tak kena. Tapi kan mudah mudah ya solusinya, tu ni aku tiba mama. Tak guru pun utan ni asyik lo, oh tuan Yubi lo, mungkin foto foto jauh lah esok. Tak kuat naal elu ya. Tapi mana aku kubelu masa sabi naal elu ni aku cek. Siapa sih bawa ka? Mainan jema ada macam yang ni, cina uye dah punya tanya asyik ni apa? Siapa aku yai deh, biu zaka mian ikhik. Ni apa biasa tu buka kain buka deh. Ini biasa mah, siapa sih bawa kuda sanyu ini dah pergi lah. Tapi tu je ada kuat. Ini biasa mah, jika bawa tiup sana, main dah zon ni awak. Ini biasa kerana dia mah, sorry awak itu jangan ikut kaki awak. Kalau saya itu tahu dulu ni ni, jangan kau sangat bodoh ni nak kah mah. Siapa sih bawa jauh dengan si gaya mah? Eh, jual cakap jual jual, jangan siapa sih bawa tu ubi cengkeh dia. Ya mati semua ni betul juga. Siapa sih bawa tak dah balu? Tapi lo di cakap jauh ni ya. Minat yang mahu tada atau cina kurang mungkin lah. Kau beli tada atau hari ya ubah lu kurang mungkin lah. Cawu ini ada aku cina ni ubah lu apa? Ada mana ni yang tiga sih dia mah? Sih dia kalau di luar. Eh, nak bayi siapa tu lepas? Sabai malu tay. Tuh enang dia tay lah aku. Nak bayi jaro. Mina, mui si wa dong sui la mian la, si pao bian la. Tu si dia bong mian mahu doh, si dia zha san la. Tu si pao bian la sui. Tu ni mao lu de kan le yu su bi yo, ni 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 si doh la bi. Chang wen ni ma di yi dan ni ya su lo le dai. Tu si pao bian ni ya wo, tu ma ma di bu. Min mi liya de na wa bi, ai na bai si bi da di le san. Da si ya ma biu la liu kan zha lu ya ma. Bu ge kan zha lu ya la san. Da su da mi si kan na mei ta. Kalau mana le? Nasi mebi, siapa biar lagi? Tapi yang nak bongkar jili, dah mah dah tahu sahaja kan? Bukan we mah? Oh, okay. Nasi mei tanah dah. Okay, mei jalan. Mei jalan, jawab lah. Ni aku baca nai ni le. Mau ni sedar tak? Ni aku baca nai ni le. เนี่ยมาเนี่ยกูไปตีเราไอ้มาแท้มันยังว่าที่เหนียวเนี่ยเลยน้องเลยจะเอาไอ้ใจพี่เนี่ยน้องคนนี้จะน่าเชื่อเลยกูจบละลุลุล่ะจบละเหรอคนนี้ฮะจบละมาปะจบละฮะจบดูดีเข้าเขาเนี่ย จบแล้วเลยช่วยบอกตัวแต่ก็ตัวมาปีนี้ปีนี้เนี่ยชิดบัวยกขึ้นยังจบแล้วเราไม่ใช่ต้องช่วยเขาเนี่ยจับทุกขังเนี่ยตัวเราพี่ยกนี่ก็ที่ตัวมาดูเรื่องจารย์เล็กๆขึ้นยังเลยนี่ที่เราเนี่ยจบแล้วไม่ใช่ต้องช่วยอะไร สิ่งที่น่าชิพิมพ์มันไม่ได้พิลาร์เมโรบุบีเนี่ยเมโรงาเมเนอร์ว่าเมโรบุบีเลโรลูกง่ายกว่าลูกนะเมโรบุบีน่าเมก้าโค
แกฉิดาเนี่ยแต่แล้วกูยังฉิดาติล่ะตะเกเปล่าล่ะเนาะไม่เลยติล่ะกูทิ้งซ่าတော့มะล่ะเองกูไม่ซ่าเว้ยเนี่ยแต่อ่ะเป็นหัวซ่าปุ๊บโหเลยกูติ่ยตาเนี่ยหอกกูเต็มไม่ตักไล่มั้ยเนาะ ဟုတ်တယ်အဲ့ဒါတော့ကိုင်းကြီးပြောတာရာရာပြီးွားခံတယ်ဟော၆ခန်းလည်းပါရာရာရေဒီကိုင်းကြီးလည်းအောက်မှာဈေးစီနေတယ်
ทำไมกูเลยพันธุ์นี้ได้ซะมาอะคุณหลอมัดได้อย่างนี้พี่ป่าวนเตยอุษาวินยาล่ะจม้าอ้าลงเจซุติเนี่ยอะเผ็ดตาอีอ้าลงป่าวนไปลูกอ่ะยังเจซุติเตยเสียล่ะตะมี้อ่ะมะนาลูกผิดล่ะอู้บาเพลอเลยตัดล่ะเฮ้ยเฮ้ยเลยซ้ายเสียมาเล่าดาอแกมีช็อตนี่ลงป่ะเนี่ยตันตันรอไผนาตั้วเนี่ยมาโอ้เจ้าสิเลยมาเวเตยล่ะเลยยายๆพาเจ้าเสียชุโลอ้าไม่ติบาวุบิยาเลยวะยกชุ ไปเลยทำอะไรทำอะไรโอ้ยเจ้าเจ้าเราบีบอะไรวะยกชุดมาเตะตีพี่มาเตะตีบาพี่เตะตีเรื่องส่วนนั้นกูหายอยู่แล้วเนี่ยยายยาเตะตีทุกชิ้นเนี่ยวันนี้มีอะไรกูน่ารักยิ่งสานี่สุยายากูยิ่งดังเลยไปเยอะอีกแล้วมาต่อแล้วไปเลยดังจัดเต็มเลยโคตรจัดเลยจะยิ้มแบบโอ้ยเก่ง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 เก่
တခန်းနဲ့ဆိုတော့ကျမငါးအနေနဲ့ရေးစည်းလိုက်ပြီเสียเสียนายคุณนี่เหยดีแล้วเสียใช่หรอบ่กว่าสัญญากุฤไม่ได้อะเชิญมาผมเนบาต้องไปเลยนะโอเคๆยายนี่เดี๋ยวตั๋วไปเลยมั้ยไม่เมียว